အားလုံးပဲမင်္ဂလာပါ UK Matchday ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့စနေနေ့မှာကစားသွားတဲ့ El Clasico ပွဲမှာတော့ဘာစီလိုနာအသင်းကသူ့ရဲ့အိမ်ကွင်းမှာ Real Madrid ကို3ဂိုးနဲ့ရှုံးလိုက်တယ်အဲ့ပွဲမှာဘာစီလိုနာဟာ Real Madrid ကိုခြေစွမ်းပိုင်းမရှင်နိုင်ခဲ့သလိုဇီဒန်လက်ထက်ဘာစီလိုနာရဲ့ Camp Nou မှာနောက်ထပ်တစ်ချိန်ရလက်တွေကောင်းနေတာပါဘာစီလိုနာနဲ့ Real Madrid ကအမြဲလိုအပြန်လန်သွင်းဂိုးတွေကိုတွေ့နေကြသလိုဒီပွဲမှာလည်းနှစ်သင်းပေါင်းကိုအနည်းဆုံး4ဂိုးထိရှိခဲ့တာပါ Real Madrid ကတော့ခြေစွမ်းပြခဲ့သလိုဘာစီလိုနာကို El Clasico နောက်ဆုံး2ရာသီဇက်တိုက်မှာပြီးခဲ့တဲ့ရာသီကတပွဲတည်တပွဲနိုင်ကစားထားပြီးဒီနှစ်ရာသီမှာလည်းနောက်ထပ်ရှုံးပွဲမရှိနဲ့နိုင်ပွဲပါရအောင်ယူထားတာပါဘာစီလိုနာအတွက်တော့သူတို့ရဲ့အိမ်ကွင်းမှာ33ပွဲမှာတတိယပွဲမြောက်ရှုံးခဲ့တာပါဒါဟာဘာစီလိုနာအသင်းအတွက်လည်းဆိုးဝါးတဲ့မှတ်တမ်းဖြစ်ခဲ့သလိုရိုနယ်ကူးမန်အတွက်လည်းနောက်ဆုံးလာလီဂါ3ပွဲဆက်ကိုနိုင်ပွဲမရဘဲရုံးကန်ပြီးရှုံးပွဲတွေ့နေတာပါဇီဒန်ရဲ့အသင်းကဒီပွဲမှာနိုင်ပွဲရခဲ့လို့ရလက်ကောင်းပြီးတော့ဇီဒန်မှာလည်း pressure တွေကင်းသွားတဲ့အချိန်ဇီဒန်ကိုဒီပွဲမတိုင်မီမှာနှစ်ပွဲသူ့ကို chance ပေးထားပြီးတော့တကယ်လို့အမှားယွင်းဖြစ်ခဲ့ရင်ရှုံးနေခဲ့ရင်ဇီဒန်နေရာမှာအနီးပြအစားထိုးမယ်ဆိုပြီးတဲ့သတင်းတွေထွက်ခဲ့သလို Mauricio Pochettino နဲ့တစ်ဖက်ကMas Allegri တို့ Raul တို့လည်းရထားခြင်းခံရပေမဲ့ဇီဒန်တို့လည်း pressure တွေအများကြီးရောသွားတဲ့ပွဲလည်းဖြစ်ပါတယ်ဒီပွဲမှာဂိုးသွင်းခဲ့တဲ့ဘာစီလိုနာရဲ့လူငယ်ကစားမလေး Ansu Fati ကတော့အဲ့ဒီပွဲမှာ Jordi Alba ပေးတဲ့ဘောလုံးကိုလှလှပပပိတ်သွင်းခဲ့တာပါဆိုတော့သူ့အတွက်တော့ El Clasico သမိုင်းတစ်လျှောက်မှာအသက်18နှစ်နဲ့359ရက်နဲ့စံချိန်သစ်မှတ်တမ်းတင်ခဲ့တာပါဒီပွဲမှာပါဝင်ကစားခွင့်မရဘဲနဲ့ပွဲပြီးကနေမှဝင်ခွင့်ရတဲ့ Antoine Griezmann ကတော့ဘာစီလိုနာအသင်းကနေထွက်ခွာဖို့အလိုရှိနေပြီးဒါပေမဲ့ဘာစီလိုနာဘက်ကသူ့ကို January ကာလမှာရောင်းထုတ်မှာမဟုတ်ပဲဒီလာမယ့်နွေရာသီမှာစဉ်းစားသွားမယ်လို့ဆိုထားပါတယ် Antoine Griezmann ကအခုဘာစီလိုနာကိုရောက်ပြီးကတည်းကအမွင်ပဲရုန်းကန်နေရသလိုတစ်ဖက်မှာလည်းအရင်နီးပြမှာရောလက်ရှိ Ronald Koeman လက်ထက်မှာပါရုန်းကန်နေရတာပါ Griezmann အနေနဲ့အသင်းကထွက်ခွာဖို့လည်းအခြေအနေကောင်းနေတယ်လို့စပိန်မီဒီယာတွေမှာဖော်ပြနေပါတယ်တစ်ဖက်မှာတော့ဂျာမန်ဘက်ကိုကြည့်ရင် Robert Lewandowski ကခြေစွမ်းပြပြီး Bayern Munich အတွက်နောက်ထပ်တစ်ချိန် hat-trick ရခဲ့တယ် Lewandowski ကဒီတစ်ပတ်မှာပဲခြေစွမ်းပြပြီးတော့ Frankfurt ကိုနိုင်ခဲ့တဲ့ပွဲမှာသူ3ဂိုးသွင်းနိုင်ခဲ့တယ်ဒါဟာဒီနှစ်ရာသီအတွက်သူဟာ Bundesliga 5ပွဲမှာ10ဂိုးထိသွင်းနိုင်ခဲ့တာပါဒီချိန်ထဲမှာပဲနမေကျော် Superstar Cristiano Ronaldo ကသူ့ရဲ့ COVID ကဒုတိယအကြိမ် test positive ထွက်တယ်ဆိုပြီးသတင်းထွက်ထားပေမဲ့တကယ်တမ်းမှာသူတို့အနေနဲ့တိကျတဲ့ရလဒ်တစ်ခုကိုစောင့်နေရတော့သူ့ကိုမီဒီယာတွေမှာရော report တွေမှာရောဒုတိယအကြိမ် test က positive ထွက်တယ်လို့ဖော်ပြထားပေမဲ့ Juventus ကိုယ်တိုင်ကတိကျတဲ့ test က positive ဖြစ်လားမဖြစ်လားဆိုတာကိုအတီးပြုထုတ်ပြန်ကြေညာဖို့ကိုစောင့်နေရတယ်လို့ပြောထားတယ်ဒါပေမဲ့ဘာစီလိုနာအသင်းနဲ့ကံမဲ့ပွဲကိုတော့ Ronaldo ပြန်ပါလာဖို့ကိုမျှော်လင့်နေတယ်လို့ပြောထားပါတယ် Real Madrid အသင်းကလက်ရှိမှာ Tottenham Hotspur ရဲ့နောက်ခံလူ Reguilon ကိုပြန်ခေါ်ဖို့လုပ်နေတယ်လက်ရှိနေထားရ Spurs ဘက်ကသူတို့ရဲ့ကစားမကိုရောင်းချမှာမဟုတ်ဘူးလို့ပြောထားပေမဲ့ Real Madrid အသင်းက Marcelo ကိုထုတ်ပြီးတော့တစ်ဖက်က Reguilon ကိုပြန်ခေါ်ဖို့လုပ်ချင်တယ်ဒါကြောင့် Tottenham Hotspur ကလည်းသူတို့ရဲ့ကစားမကိုပြန်လည်မရောင်းချနိုင်ဖို့Real Madrid ကိုထပ်ပြီးဆွေးနွေးသွားနိုင်ဖို့ရှိတယ်။နောက်တစ်ခုကတော့ Tottenham Hotspur ကပဲ Superstar ကစားမဖြစ်တဲ့ဆုံယုံမင်းကို9နှစ်စာချုပ်တပတ်လောက်ခပေါင်2သိန်းကျော်ထိပေးပြီးတော့ကမ်းလှမ်းထားပါတယ်။ဆုံကအစောပိုင်းတုန်းက3သိန်း1000ရကနေ3သိန်းခွဲလို့ပြောထားပေမဲ့အခုတော့သူ့ရဲ့ခြေစွမ်းနဲ့ bonus ပေါ်မူတည်ပြီးစုစုပေါင်း2သိန်းကျော်ထိရတယ်ပါ။ Spurs ဘက်ကဆုံကို9နှစ်စာချုပ်ချုပ်ပြီးမြောက်လန်ဒန်ကလပ်မှာပဲဆက်ထားဖို့ကြိုးပမ်းနေတာလည်းဖြစ်ပါတယ်။နောက်တစ်ခုက Manchester United အသင်းကလည်းတောင်မန်ကစားမတစ်ယောက်ကိုသူတို့လိုချင်နေတဲ့အထူးသဖြင့်ညာတောင်မန်ကစားမတစ်ယောက်ဖြစ်တဲ့ Jadon Sancho ကိုမရတဲ့အခါမှာ Wolverhampton ရဲ့တောင်မန်ကစားမ Adama Traore ကိုလိုချင်တယ် Traore ကလက်ရှိမှာ PSG ရဲ့ Manchester City တို့တခြားထိပ်တန်းကလပ်တွေအများကြီးလိုချင်နေကြတဲ့အချိန် United က Traore ကိုလိုချင်တယ်လို့ပြောထားတယ် Wolverhampton အသင်းကတော့ပေါင်သန်း80ဈေးသတ်မှတ်ထားတဲ့အတွက်ကြောင့်တကယ်လို့ Traore ကိုလိုချင်ရင် United အနေနဲ့အဲ့ဒီပြောင်းရွှေ့ကြီးကိုပေးရဖို့ရှိနေတာပါနောက်တစ်ခုကတော့အခု United မှာဖို့ပါတယောက် January ကာလမှာအသင်းကထွက်ခွာသွားဖို့ရှိနေတယ်ဗျဖို့ပါကိုယ်တိုင်ကလက်ရှိမှာသူ့ရဲ့စာချုပ်ကိုသဘောတူညီမှုအရတစ်နှစ်ထပ်တိုးလိုက်ရတဲ့အခါမှာ2022ခုထိရှိတယ်ဒါပေမဲ့သူကိုယ်တိုင်ကအသင်းကထွက်ချင်နေတယ်သူ့အနေနဲ့ Real Madrid ကိုပြောင်းချင်တယ်လို့ဘာစီလိုနာအသင်းနဲ့လည်းသတင်းထွက်ခဲ့ပေမဲ့ Real ဒီမှာအပြောင်းခွင့်မရပေမဲ့ဆောင်းရည်ဒီမှာသူအနေနဲ့အသင်းကပြောင်းသွားဖို့ရှိတယ်လို့ပြောထားတယ် Manchester United ရဲ့လူငယ်ကစားမလေး Marcus Rashford က Britain နိုင်ငံအတွင်းကလေးငယ်တွေအတွက်ဒီအစားအသောက်
ဖရီယာရှိဖို့အတွက်ကိုကြိုးပမ်းမှုပြုလုပ်နေတဲ့ Marcus Rashford ရဲ့စွမ်းဆောင်မှုကို Arsenal အသင်းမှာပွဲထွက်ကစားခွင့်မရဘဲခြံလက်ချင်းခံရတဲ့ Ozil ကချီးကျူးထားတယ်။ Ozil ကိုယ်တိုင်ကဘာပြောလဲဆို Marcus Rashford ရဲ့လုပ်ရက်ဟာအားလုံးအတွက်အရန်ကောင်းတယ်လို့ကလေးငယ်တွေမရှိစင်းသားတွေအားလုံးအတွက်တကယ်ကိုကောင်းတယ်။ Leeds United ဆိုရင် Marcus Rashford ရဲ့ campaign မှာပေါင်2000တောင်လှူထားပြီးတော့သူ့ကို support လုပ်နေတာဖြစ်ပြီးလက်ရှိနေထားရသူ့အနေနဲ့ Britain အစိုးရကပေးချထားတဲ့ဒီကလေးတွေရဲ့စားတောက် free ပေးရမယ့်အစီအစဉ်ကိုထပ်ပြီးတော့ကြိုးပမ်းသွားမယ်လို့ပြောထားပါတယ်။နောက်တစ်ခုက Arsenal အသင်းမှာရုန်းကန်နေရပြီးတော့အခြေမကျဖြစ်နေတယ်လို့သတင်းတွေထွက်နေတဲ့လူငယ်နောက်ခံလူလေး William Saliba ကို Lacazette နဲ့ Aubameyang ကအခြေကျအောင်ကြိုးပမ်းပေးနေတယ်။သူတို့ကပြင်သစ်မှာကစားခဲ့ဘူးတဲ့အထူးသဖြင့် Lacazette ကိုယ်တိုင်ကပြင်သစ်လူငယ်ကစားမလေးကိုအသင်းမှာအခြေကျနိုင်အောင်လို့သူ့အနေနဲ့အကောင်းဆုံးကြိုးပမ်းနေပြီးတော့ Lacazette နဲ့ Aubameyang က Saliba ကိုအခြေကျအောင်အသင်းမှာပုံမှန်ကစားခွင့်ရအောင်တိုက်တွန်းမှုတွေလည်းပြုလုပ်ထားတယ်လို့ဆိုပါတယ်။ Arsenal ဟာနွေရာသီဈေးကွက်မှာမခေါ်လိုက်နိုင်ခဲ့တဲ့လီယွန်ရဲ့ကွင်းလက်ကစားမ Hudson Awar ကိုစောက်ရသည့်ဈေးကွက်မှာပြန်ခေါ်မယ်လို့ဆိုထားတယ်။ Hudson Awar ကိုယ်တိုင်ကအသင်းကထွက်ချင်နေတဲ့ London Football သတင်းဌာနရဲ့ဖော်ပြချက်အရမြောက်လန်ဒန်ကလပ်ကလီယွန်သင်းကိုကမ်းလှမ်းမှုတစ်ချိန်ထပ်ပြုလုပ်ပြီးတော့အရခေါ်ယူသွားမယ်လို့ဆိုထားတယ်။ဒီအပိုင်းမှာဓာတ်တိုက်ကိုရလက်တွေကောင်းနေတဲ့ West Ham အသင်းကလည်းနီးပြ David Moyes ကိုတက်တန်းတိုးဖို့တော့စဉ်းစားနေတယ်။လက်ရှိနေထားရ David Moyes က West Ham ကိုရောက်လာပြီးခဲ့တဲ့ရာသီတုန်းကရုန်းကန်ခဲ့ပြီးတော့မှလက်ကျန်ရာသီပိတ်ခန့်ဒီမှာနိုင်ပွဲတွေကြောင့်တန်းမှာကြံခဲ့တယ်။ဒီနေ့ရာသီမှာတော့ West Ham ကဒီ Tottenham Hotspur ကိုတီး Manchester City ကိုတီးကစားထားပြီးတော့ခြေစွမ်းကောင်းနေတယ်။ David Moyes ကအသင်းကိုပိုင်ရှင်ဖြစ်သူကကျေနပ်သလိုသူ့ကိုလည်းစာချုပ်တိတ်ချုပ်ဆိုဖို့ကြိုးပမ်းနေတယ်လို့ဆိုပါတယ်။ Tottenham Hotspur ရဲ့နီးပြက Dele Alli ကိုဘာပြောလဲဆိုတော့ကစားမတယောက်အနေနဲ့ပုံမှန်ကစားခွင့်ရဖို့ဆိုရင်ဒီတက်ပိုကြိုးစားဖို့လိုအပ်တယ်လို့ပြောလိုက်ပါတယ်။ Dele Alli ကဟိုတနေ့ကပွဲမှာပြန်လည်ပါဝင်ခွင့်ရပေမဲ့လက်ရှိပြဿနာကသူဟာအရင်နီးပြအဆက်တုန်းကပုံမှန်ကစားခွင့်ရခဲ့ပေမဲ့ Mourinho လက်ထက်မှာထွေးနေမှာကြိုးစားမှုမရှိတဲ့ကြောင့်သူ့ကိုလုံးဝမသုံးမဲ့ထားတာကြပါပြီ။လက်ရှိနေထားရ Dele Alli အနေနဲ့ပုံမှန်ကစားခွင့်ရဖို့အတွက်သူ့အနေနဲ့ဒီတက်ပိုကြိုးစားရမယ်ထွေးနေမှာပိုလုပ်ရမယ်လို့ပြောထားပါတယ်။ Manchester City သင်းရဲ့နီးပြဖတ်ကွာဒီယိုလာကတော့လက်ရှိအသင်းရဲ့ရလပိုင်းတွေကြာဆင်းနေတာဟာသူ့ရဲ့စာချုပ်နဲ့လုံးဝမပတ်သက်ဘူးလို့ပြောထားတယ်ဗျ။ဆိုတာကဖတ်ကွာဒီယိုလာဟာ2021ခုနှစ်မှာစာချုပ်သက်တမ်းကုန်ဆုံးမယ်။ဒါပေမဲ့အဲ့ဒီစာချုပ်သက်တမ်းမကုန်ဆုံးခင်မှာသူ့အနေနဲ့အသင်းနဲ့ယာစီကုန်မှာလမ်းခွဲသွားနိုင်တယ်ဆိုတဲ့သတင်းတွေထိနေပေမဲ့ကစားမတွေအနေနဲ့သူ့ပေါ်ယုံကြည်တဲ့ကြောင့်သူ့ရဲ့စာချုပ်နဲ့ပတ်သက်ပြီးဒီရလဒ်တွေထိခိုက်ခံမှာမဟုတ်ကြောင်းနဲ့သူ့ရဲ့စာချုပ်နဲ့ပတ်သက်ပြီးတော့ဒီလိုရလဒ်မျိုးတွေထွက်နေတာမဟုတ်ဘူးဆိုတဲ့အကြောင်းကို Guardiola ပြောထားတယ်။လက်ရှိမှာတော့ Guardiola ရဲ့အသင်းကဟိုတနေ့က West Ham ကိုသေချာခဲ့တဲ့အတွက် Premier League 9ပွဲမှာပဲ2ပွဲနိုင်2ပွဲသေ1ပွဲရှုံးထားတာပါ။တိုက်စစ်မှု Sergio Aguero ကပထမပိုင်းပြီးမှလူစားလဲလိုက်ရတယ်။အဓိက Sergio Aguero ကအဲ့ပွဲမှာနောက်ထပ်ဒဏ်ရာတစ်ကြိမ်ထပ်ရသွားတဲ့အတွက်ကြောင့်သူ့ကိုလူစားလဲခဲ့ရတယ်။လက်ရှိမှာတော့ Aguero ကဒူးဆက်ရာကပြန်လဲကောင်းမွန်လာပြီး3ပွဲမြောက်မှာဒဏ်ရာရရှိပြီးတော့ဘလောက်အတိုင်းတာအထိနားရမလဲဆိုတာကိုစိုးရိမ်နေတယ်။ပြီးခဲ့တဲ့ Champions League တုန်းက Fernandinho ကိုလည်းသူတို့ဆုံးရှုံးထားတဲ့အတွက်ကြောင့် Sergio Aguero ကိုထပ်ဆုံးရှုံးမှာကိုအရန်ကိုစိုးရိမ်နေပါတယ်။လီဗာပူးကလည်း Virgil van Dijk မပါပေမဲ့ဒီနေ့ရာသီမှာအကောင်းဆုံးစွမ်းဆောင်လိမ့်မယ်လို့ဒီယာဂန်ကလော့ကမျှော်လင့်ထားတယ်။လက်ရှိနေသားရနွေရာသီမှာခံစစ်မှုတွေအစားထိုးဖို့ကလပ်သင်းကကိုတောင်းဆိုမှုတွေပြုလုပ်ထားပေမဲ့ယာဂန်ကလော့ကိုယ်တိုင်က Fabinho ကစားတဲ့ခံစစ်ပိုင်းဂျိုကိုမန်နဲ့မာတီတိုရဲ့အခြေအနေကြောင့်ခံစစ်မှုမခေါ်ဘဲနဲ့ပဲဒီနေ့ရာသီကိုအဆုံးသတ်သွားပွဲရှိတယ်ဆိုပြီးသတင်းတွေမှာတော့ဖော်ပြထားပါတယ်။ Champions League ရဲ့ Champion ဘိုင်မြူနစ်အသင်းရဲ့ဘယ်နောက်ခံလူ Alphonso Davies ကတော့ဒဏ်ရာပြဿနာကြောင့်ဘယ်လောက်ထိနားရမလဲဆိုတော့ဘိုင်ယန်ကစိုးရိမ်နေတယ်။ဟိုတနေ့က Frankfurt နဲ့ကစားတဲ့ပွဲမှာ Alphonso Davies ဒဏ်ရာရပြီးတော့ Lucas Hernandez နဲ့လဲထားတာပါ။တစ်ဖက်မှာလည်း Paris Saint-Germain က9နှစ်အတွင်းမှာ Champions League ဖလားယူမယ်လို့သူတို့ target ထားတယ်။လက်ရှိမှာသူတို့အနေနဲ့ Kylian Mbappe ကိုမရအောင်တက်တန်းတိုးမယ်လို့ပြောထားတယ်။လက်ရှိမှာနေမာကတော့ဒီစာချုပ်တစ်အတွက်သဘောတူဖို့နီးစပ်သွားပြီးသဘောတူဖို့လည်းအခွင့်အရေးရှိနေတဲ့အချိန်မှာ Kylian Mbappe ကိုတက်တန်းထိုးဖို့ကြိုးစားနေတယ်။ဒါအပြင် Thomas Tuchel ကစောင့်ရသည်မှာကစားမခေါ်ယူခွင့်ရဖို့တောင်းဆိုထားသလိုသူတို့အနေနဲ့ကြီးမားတဲ့ပြင်ဆင်မှုတွေပြုလုပ်ဖို့လိုအပ်တယ်လို့ဆိုထားတယ်။နောက် Britain ရဲ့နာမည်ကျော် Heavyweight Champion Tyson Fury ကတော့2020ခုနှစ်ထဲမှာစိန်ခေါ်ပွဲထိုးတက်ဖို့ရှိပါတယ်။ဒါကသူ့ရဲ့ WBC Champion ကာကွယ်ပွဲတွေကအစောပိုင်းကတတ်မှတ်ထားတဲ့ Deontay Wilder နဲ့နံပါတ်3ပွဲကိုထိုးတက်ဖို့ပြက်ပြဲသွားခဲ့ပြီးနောက်သူ့အနေနဲ့နောက်ထပ်တစ်ယောက်ကိုထိုးတက်ဖို့လိုနေတယ်။အဲ့တယောက်ကအခုလောလောဆယ်မှာဘယ်သူပဲဝါလဲဆိုတော့မကြည်ကြပါပဲ။လန်ဒန်မြို့မှာထိုးတက်ပြီးတော့ဒီဇင်ဘာ9ရက်နေ့မှာ
Tyson Fury ကသူ့ရဲ့ heavyweight တန်းက WBC လက်ဝှေ့ပွဲကို champion ပွဲကိုကောက်ွယ်ရမှာပါလက်ရှိမှာတော့ Tyson Fury နဲ့ဒီ Anthony Joshua တို့ရဲ့ Britain နိုင်ငံကနာမည်ကျော်လက်ဝှေ့သမား2ယောက်ရဲ့တရဘူးပေါင်းစည်းပွဲကိုတော့ဒီ2021ခုနှစ်တည်းမှာလုပ်ဖို့သူတို့စီစဉ်ထားတယ်နှစ်ဖက်လုံးကလည်းဆွေးနွေးမှုတွေတော်တော်လေးကိုအခြေအနေကောင်းနေပြီးမကြာမီအချိန်တွေမှာပြန်လဲကျင်းပနိုင်မယ့်ရက်ကိုအတည်ပြုထုတ်ပြန်မယ်လို့ Anthony Joshua ရဲ့ပွဲစီစဉ်သူဖြစ်တဲ့ Eddie Hearn ကထုတ်ပေါ်ကြေညာထားပါတယ်ဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုတော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါဗျ